တကြံပွဲတော်ကာလအတွင်းမန္တလေးဈေးချိုတော်ကိုရှေ့ရကြဈေးပိတ်မှာဖြစ်တယ်လို့ဈေးချိုတော်ဈေးအချိုတော်ဆောင်ဖွဲ့ထုတ်ပြန်ချက်အရသိရပါတယ်ဈေးချိုတော်တကြံဈေးပိတ်ရအဖြစ်တကြံအချိုနဲ့မတိုင်မီဧပြီ12ရက်မှတကြံပြီးဧပြီ19ရက်အထိရှေ့ရတိတိပိတ်မှာဖြစ်ပါတယ်ရခိုင်နှင်းများကဈေးချိုတော်ဈေးပိတ်ရအဖြစ်ငားရတာပိတ်ခဲ့ပေမယ့်ယခုနှစ်မှာတော့တကြံပိတ်ရများမှာအဖေးဦးပုံနှင်းများနဲ
ရှိကအနေနဲ့ရရမလာရောက်ဝယ်ယူမှုများပြားလျက်ရှိတယ်လို့သိရပါတယ်။ဈေးကြိုတော်မှာပုံမှန်တပတ်တရက်ဥပုပ်ရက်မှာဈေးပိတ်လေးရှိပြီးရက်ရှည်ဈေးပိတ်ခြင်းအဖြစ်ကထင်ရာတီနဲ့တချံခါရင်သာပိတ်လေးရှိတာဖြစ်ပါတယ်။